လူငယ်နဲ့အတွေ့အမြင်အသိပညာပေးတော်ချွတ်စီစဉ်ကိုတာကုန်းမြို့နယ်ရောလူလူရှိဘူဌာနကွန်မြူနတီစင်တာခမ်းမ၌ယနေ့နေ့နဲ့ပိုင်းကကျင်းပဆောင်ရွက်ခဲ့ကြောင်းသိရှိရပါတယ်။မင်္ဂလာပါရှင်။တာကုန်းမြို့နယ်ပြည်ကြားရေးပြည်သူ့ဆက်ဆံရေးဌာနအနေနဲ့ဒီလူများအသိပညာပို့ပြရရှိဖို့အတွက်အွန်လိုင်းကနေတစ်ဆင့်အသိပညာပေးတော်ချွတ်စီစဉ်တွေကိုတင်ဆက်ပေးနေရှိရမှာဒီကနေ့မှာတော့ဇမခင်လေးပြောင်းလဲနေတဲ့အတူလူငယ်နဲ့အတွေ့အမြင်ဆိုတဲ့တော်ချွတ်စီစဉ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဆိုပါတော်ချို့တွင်တက္ကသိုလ်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရာကြီးဒေါ်တင်းနေခိုင်နှင့်စာရေးဆရာမခင်လေးပြောင်သူတို့ကလူငယ်နဲ့အတွေ့အမြင်ဆိုင်ရာပတ်သက်ပြီးအခုလိုဆွေးနွေးခဲ့ပါတယ်။လူငယ်ပေါ်လေးအတွေ့အမြင်နဲ့တန်ဖိုးဆိုင်လူငယ်လေးဘဝတည်းကပုံသူကြီးမဖြစ်ဖြစ်ပေါ့လူငယ်ဘဝတည်းကအတွေ့အပေါ်ခေါင်းကြီးရှိနေမှဘဝပုံလျှောက်လာရမယ်ဘဝမှာမှန်ကန်တဲ့တန်းကိုမရချက်ဖြစ်ပါတယ်။အတွေ့အပေါ်မှားရင်းမှားလို့ရှိရင်သူဦးတည်ရမယ်သူဘဝတိုင်းရဲ့အောင်မြင်မှုတွေကကြဆောင်ရတဲ့သဘောပေါ့နောက်တစ်ဖက်ဆောင်ရင်းဖြစ်သွားမယ်သူမို့မှန်ကန်လျှောက်လန်းနေတဲ့လမ်းတွေဘေးကိုချော်ထွက်သွားမယ်အဲ့ဒါအတွေးအပေါ်လွဲမှားသွားလို့စိတ်တည်းလို့ဆိုလိုပါလေဒီလိုတွေးခေါ်တဲ့တွေးမြင်နေမှန်ကန်ဖို့အတွက်သူ့ရဲ့အောက်ဝင်းကျင်ကောင်းဖြစ်ရမယ်ချိရမယ်သူ့မှာအောက်ဝင်းကျင်ကောင်းဖြစ်ရလို့သူ့မှာအတိုင်းဝိုင်းကောင်းဖြစ်ရမယ်နောက်ပြီးတော့သူ့ကိုနိုင်မပေးနိုင်တဲ့ဆရာသမားကောင်းတွေနဲ့လိုအပ်တယ်လို့ရှိရမယ်လို့ဆိုမိုင်းနဲ့အတွေ့အပေါ်တည်းလူငယ်တွေမှာများသောအားဖြင့်ကိုယ်ဆက်နိုင်တဲ့ရောဂါတစ်ခုဖြစ်ပါတယ်။လူငယ်တွေကအကြောင်းတွေးတွေကိုယ်ဆက်နေတယ်။ဥပမာကောင်းတဲ့အတွေ့အပေါ်နဲ့မကောင်းတဲ့အတွေ့အပေါ်ဆိုရင်ကောင်းတဲ့အတွေ့အပေါ်ဒီကကိုယ်ဆက်ဖို့ကြံ့ကြတယ်။မကောင်းတဲ့အတွေ့အပေါ်တွေကကိုယ်ဆက်ဖို့ညံ့ဆန်တယ်။ဇေယိုက်ဆိုးရှိတယ်။ဇေယိုက်မှလည်းဇေယိုက်ဆိုးရှိတယ်ဇေယိုက်ကောင်းရှိတယ်။သူ့ဇေယိုက်သူ့ဇေယိုက်ပေါ့။အဲ့တော့အကျင့်ကောင်းတွေရှိတယ်အကျင့်မကောင်းတဲ့အကျင့်တွေရှိတယ်ပေါ့နော်အဲ့တော့ဇေယိုက်ဆိုးနေတဲ့ခင်ဗျားတို့ကငါတို့ကဘယ်လိုပြုမြင်ပေးမလဲဇေယိုက်ကောင်းတာဘယ်လိုပြုမြင်ပေးမလဲဇေယိုက်ဆိုတာကလူတယောက်ရဲ့အကျင့်လူတယောက်ရဲ့ဘယ်လိုပေါ့လဲဘိုးရပါအကျင့်ကိုပြောလို့ရပြီအဲ့ဒီအကျင့်ဆိုးနေတဲ့အကျင့်ကိုငါတို့ကကောင်းတဲ့အကျင့်လူဇေယိုက်ကလည်းသူ့ဇေယိုက်တယောက်ဖြစ်ဖို့သူ့ဇေယိုက်ကောင်းတယ်သူ့ဆက်လာဖို့ဆိုတဲ့ဒီကလေးတွေကိုငါတို့ပြုမြင်ပေးဖို့လိုအပ်တယ်အသိပညာပူဇော်များရရှိစေရန်အွန်လိုင်းမှတစ်ဆင့်အသိပညာပြည့်စုံများကိုစင်စဲမပြတ်ဆောင်ရွက်ပေးရရှိသည့်အပြင်ယနေ့ဆွေးနွေးဆောင်ရွက်ခဲ့သည့်လူငယ်နှင့်အတွေ့အမြင်အသိပညာပြည့်တော်ချို့အစီအစဉ်အပြည့်စုံကိုတာကုန်းမြို့နယ်ယုံပြည်သူ့စာကြီးတိုင်း Facebook Page တွင်တင်ဆက်ပေးသွားမည်ဖြစ်ကြောင်းသိရှိရပါသည်။